아, EDS야. 애플리케이션이 원하는 마 딜로전자에 달로 생기는 게 되더라. 아, 저는 이런 일을 그 비벼 배고 생각하바래. 그래서 뷰리오 성티 지내야오야. 인자오나 저는 세팅에 원하면 뭐노. 비달로신 이 searchထဲကနေပြီးတော့ကျွန်တော် DNS ဆိုပြီးတော့တစ်ချက်ရိုက်ရှာလိုက်မယ်ပေါ့နော်ပြီးတော့ဒီ private DNS ဆိုတဲ့ထဲကိုတစ်ချက်ဝင်လိုက်မယ်အဲ့ဒီထဲမှာဒီ private DNS ဆိုပြီးပါတယ်ပေါ့နော်အဲ့ဒါလေးကိုနှိပ်ပြီးတော့ဒီ private DNS provider host name ဆိုတဲ့ဟာလေးပါတယ်နော်ဒီဟာလေးကိုတစ်ချက်ရွေးမယ်ပြီးတော့ရင်ဒီနေရာမှာဒါကျွန်တော်တစ်ချက်ဒီမှာတော့ရိုက်ပြီးသားပေါ့နော် dns.adcat.dns.com ဆိုပြီးရိုက်လိုက်မယ်ပေါ့နော်ပြီးတော့လို့ရှိရင်ဒါ save လုပ်လိုက်ရင်ရသွားပါပြီဒီနည်းနဲ့ဆိုရင်တော့ကျွန်တော်တို့ဒါ application တွေအသုံးတိုင်းမှာဒါမျိုးကြော်ညာတွေမတက်တော့ဘူးပေါ့နော်ဆိုတော့ဒီလိုအသုံးမဲ့ tips and trick video လေးတွေကို YouTube ကနေကြည့်နေဆိုရင်လည်းကျွန်တော်တို့ရဲ့1 minute tips and trick YouTube channel လေးကို subscribe လုပ်ထားလို့ရပါတယ်ကျွန်တော်တို့ဥက္ကပါနောက်တစ် video မှာပြန်လာခဲ့ပါမယ်